အတုံးလိုကြောင်းကိုကောင်းကင်ဘုံ၌ရှိတော်မူသောတေဒုက္ခတိပြီးတော်မူပြီးဖယားခေရိနိုင်ငံတော်နဲ့ဖြောင့်မချင်းတရားကိုရှေ့ဥစွာဆက်ကြတော့နောက်မှထွက်ရများကိုထိုင်ရိပ်ပြီးတော်မူတဲ့ဖယားရှင်ကဒီရက်တည်းလက်ဒီနှုတ်ဖတ်တော်အဖြစ်စကားပြောပြီးတော့ကောင်းချီးပြပါစေအာမင်နိုင်ငံတော်နဲ့ဖြောင့်မချင်းတရားကိုစီအိုစွာဆက်ကြရအောင်ဆိုပြီးတော့ဒုတိယပိုက်နော်part 2မှာကျွန်တော်တို့ပြန်ဝင်ဖို့ရန်ကျွန်တော်တို့ဒီယူဆောင်လာခဲ့ပါတယ်အဲဒါကြောင့်နိုင်ငံတော်နဲ့ဖြောင့်မချင်းတရားကိုဆက်ကြရအောင်တော့ဩစတြေးလျနိုင်ငံမှာခုနကဘာပြီးပြောတယ်လို့ဒီအရှင်ကကျွန်တော်ဘယ်လိုပြောလဲဆိုမရဒီနေ့စားတဲ့အိမ်ကဘုံတို့နာမည်မိသွားပြီလားဒီဘက်ခင်ဗျာဒီပါတယ်နော်ဘယ်လိုနည်းလဲဆရာပါစားချင်တယ်ငါစားလာတူတာစားလာဘာစားလာစုံမတော့အဲ့တော့ဒီ conference ကိုမှာကျွန်တော် crossway ဆိုတော့ Australia Melbourne မှာဆိုတော့ crossway မှာတော့ပါစာ conference လုပ်တဲ့အချိန်မှာဒီချမ်းစာကိုဖတ်တဲ့အချိန်မှာတဲ့ကောင်လူနေပြီးတော့ဓမ္မဆရာရဲ့အားဟောတယ်သူတို့ပြောတဲ့ဒီတော့ဆွေးနွေးကြတယ်အဘယ်လို့စားရမလဲအဘယ်လို့တော့ရအောင်မလဲဆိုတာမစိုးရင်လည်းဆိုတာဘာကိုဆူလို့တည်းတော့ဒါမှလည်းလိုက်ကြဘူးတဲ့ဒီနိုင်ငံမှာတော့ဘာမှလူတွေဒီမရှိတဲ့အတွက်ဒီချမ်းပိုက်ကိုနားမလဲထူရင်းတော့ပဲကျွန်တော်တို့ညံတဲ့ချင်းပြည်နယ်မှာနားမလဲတာတခုရှိတယ်ယောက်ျားနဲ့ယောက်ျားမင်္ဂလာဆောင်တာနော်မိန်းကလေးနဲ့မိန်းကလေးမင်္ဂလာဆောင်တာနော်ယောက်ျားနဲ့ယောက်ျားမိန်းကလေးနဲ့မိန်းကလေးနော်မတရားမိထုံကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတဲ့အချိန်မှာကျွန်တော်တို့ကပါလဲနားမလည်နိုင်ပြန်တော့ဒါပြီးလည်းမျက်နှာဖြူရက်ပြန်လာကိုနားလေကြတယ်လက်တွေ့လက်ရှိတယ်နော်အဲ့ဒါကျွန်တော်တို့နိုင်ငံမှာဘာစားရမလဲဘာတောင်းရမလဲဆိုတာကျွန်တော်တို့အတွက်ပါလဲဆိုတော့အမတန်မခေါ်အားရစရာတော့အကောင်းဆုံးသောတမန်ကျမ်းစာတွေဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဆောက်ရနေတဲ့အတွက်အမဲအခက်ခဲနေတာ။အဲ့ဒါတရားရောက်လာပြီး gospel တရားရောက်လာပြီးဆိုတော့ချက်တဲ့ကောင်တက်ပြီးမယ်။တော့ဘာလဲဝင်ပြီးတော့ချက်ရမယ်။အာလူနဲ့ဝင်ရင်ကောင်းမလား။အဲ့ဒါလည်းဘာခါနေလဲလို့မလား။အမျိုးမျိုးပေါ့။ဒီညမှာတော့ဘာမှတော့ပူပန်ဆရာမလို့တော့ဘူး။အဲ့ဒါကျွန်တော်တို့ဖယားအခေကိုမဆရာပဲတဲ့ဒီအရာပေါ်မှာနစ်မွန်းတွားရင်ကျွန်တော်တို့တွေနော်မြေကြတဲ့လမ်းကိုလိုက်သွားတယ်။ဝန်နဲ့ကြည်ခွဲတဲ့နေရာကိုလိုက်သွားတဲ့သဘောပြုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဇုံတုံးစုံဖိမဲ့လက်မတူပြီး conference ပဲကဖလာဟာခါထန်တလာတော်ရံတဲ့ချစ်ခါစီပေါ့နော်။ကျွန်တော်တော်သားဒီကိုရောက်လာတဲ့အတွက်ကြောင့်ကျွန်တော်တို့နံပါတ်1တမီးနဲ့နိုင်ငံတော်ရဲ့ဖြောင့်မခြင်းတရားကိုမမိပဲရှားပွေတတ်တာသမီးများဖြစ်ဖို့ရကျွန်တော်တို့ဖယားရှင်ကောင်းချီးပေးပါစေ။အားလုံးသူဖယားကိုလည်းကိုကောင်းပါအဖြစ်ချီးမွမ်းကြပါလား။အဲ့တော့ကျွန်တော်တို့ကြာခင်မြတ်ဖြူဒီရဲ့လောမှာပါရှိတယ်။အော်စီလောမှာပါရှိတယ်။ဟမ်ဆက်စနစ်တွေရဲ့စိတ်အိမ်မှာမလေးငါတို့ဒုက္ခပဲပြီးနေ freedom ကိုမိဖနဲ့လည်းမဆိုင်ဘူး။ကလေးကြီးရိုက်ကြည့်လိုက်ဘာဖြစ်နေလဲ။ချုပ်ထဲရောက်သွားမယ်။နောက်တစ်ခုရှိသေးတယ်။နော်ကျွန်တော်တို့တောင်းပေါမှာလေမယန်ရန်ဖြစ်တယ်ရန်ဖြစ်ပြီးတော့ယောက်ျားရတဲ့တီးရမောင်းနဲ့ထူးတယ်နော်မိန်းကလေးရတဲ့မခံပဲပါပြန်ရိုက်တယ်ဒါပါမှမဖြစ်ဘူးခွန်အားကြီးတဲ့လူရနိုင်ကြတယ်ဒီမှာတော့မိန်းကလေးကိုအထိမခံကျွေးပကလို့ဖြစ်သွားတာပေါ့နော်အဲ့ဒါလေးကိုမိန်းကလေးကတီးသွားရင်လောက်ခါရောက်မှာပဲနော်ဒါပေမဲ့တီးမှာပဲနော်အဲ့တော့သူတို့ရဲ့လောကူတဲ့အများကြီးနော်ကျွန်တော်တို့ respect ပေးရမယ်ယူပေးရမယ်လေးစားရမယ်ဒါပေမဲ့ကျွန်တော်တို့ရဲ့လောကပါလေကျွန်တော်တို့ရဲ့စီမံစည်းကမ်းဥပဒေပါလေနော်ယောက်ျားရဲ့အုပ်ချုပ်မှုအောက်မှာပါလေမိန်းကလေးကိုအိမ်ရှင်မနေမယ်ဆိုတာကျွန်တော်တို့အဲ့ဒီကျမ်းစာထဲမှာတွေ့တဲ့ဟာကိုကျွန်တော်တို့ချင်းလူမျိုးများရဲ့ direct ထုံးစံနော်ဒီတိုင်းသက်စင်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီအရာလေးကိုချမ်းမထားလို့လေဒီတိုင်းအသက်ရှင်နိုင်တော့တာမဏိများဖြစ်နိုင်ဖို့အပြည့်ရှင်ကောင်းချီးပေးပါစေအာမင်ဟာလေလုယာတခါတည်းကျွန်တော်တို့အားလုံးလည်းလုပ်တယ်နော်အဲ့ဒါကျွန်တော်တို့ဒီဘာစီဒီလဲနော်အရင်ကတော့ပါလဲဆိုတော့ living together ခုနည်းနဲ့တို့တူတဲ့လာပြီ social life နော်ကျွန်တော်တို့တရားပါလို့လေတခါတော့ဘောပဲခုဒီမှာပါစီလေတခါတော့ယောက်ျား
ตะขาโตเมมาดีอย่างดีกูจะเราครียันเนาะอัตไตเอาไว้มาจะเรามาเว้นมาละเอาจะเราบาลุยามเลยสุดดาวยามเลยอาเมนยิสุนามาเลยเทชายามเลยอาเราจะบอกตัวละเราเรียนตะขาโตยาวจ้าเลยอยู่ไหมล่ะตะขาโตเนาะเมมาเลยอยู่ไหมล่ะเนาะအဲ့တော့ဒီအရာနဲ့ကျွန်တော်တို့ရှောက်လန်းတွားနေစီတော့ကျွန်တော်တို့စားချင်တာတောက်ချင်တာအကုန်လုံးတော့ပါလေမကြတဲ့ခမရနဲ့ကြာနေတယ်အဲ့တော့ခမရမိသားစုအတွက်ဂျေစုခရစ်ကိုအမြန်ဆုံးရယူနိုင်ဖို့ရဆုတောင်းပါစက္ကပ်ပါဒုထောက်ပါအာမင်ယေရှုခရစ်နဲ့နော်အတူတကွအိမ်ထောင်ပြုပါယေရှုခရစ်ကိုမိမိရဲ့လုပ်ငန်းမှာအကြီးမားဆုံးတော့ဖျားဖြစ်နိုင်ဖို့ရကျွန်တော်အများအားထားပြီးကြားရှိကောင်းချီးပေးပါစေတော့ခဏခဏပြောတာနော်သူတို့ဘာလို့လဲတာစီတယ်ဒီလိုပြောတဲ့အချိန်တော့ဗေဒာပေါ့ဖလားလိုအခါလိုပြောတဲ့အချိန်ကဒုစပ်ပေါ့နော်အဲ့ဒါကျုံပါလေဆိုတော့ခုပိုက်ထားတဲ့ကလေးတွေမကြခင်ကြီးလာတယ်ချင်းစကားတော့ကနားတယ်မှာမဟုတ်ဘူးလောကနားတယ်မှာမဟုတ်ဘူးတပိပိကြီးပြလာတဲ့မိဘကိုမယူကြည့်တော့လောကနောက်ဆုံးမှာခမရတဲ့ဗလာလေးစီးပြီလေမကြခင်ဒီမှာ praise Lord လုပ်တဲ့လူတွေဖခင်ကြောင့်မတွားရင်ခမရနော်မျက်နှာဖြူနေတဲ့၊ပွာနေတဲ့၊ပြာနေတဲ့အိမ်ထောင်ပြုမယ်ဒီလောကသူတို့စိတ်ထဲမှာဝင်နေပြီးခမရနဲ့ပူလာပြီးဆိုပါဖြစ်မလဲခမရကိုဘယ်နေရာပို့မလဲလူယုံမှာတော်ဖို့မှာပေါ့အဲ့ဒီချိန်မှာခမရမျက်စိတစ်ပေါက်ပေါက်ချလာအဲ့ဒါကိုတာသမီးကိုကောင်းဝင်စွာတွင်တင်ပတ်တော်ယုံကြည်သူများဖြစ်ဖို့ရပြချက်ကောင်းချီးပါစေအဲ့ဒါဒီအော်စီရဲ့တဘာဝနဲ့ကျွန်တော်တို့ချမ်းသာကျွန်တော်တို့ချင်းထုံးစာကောင်းတယ်ကျွန်တော်မပြောလို့ပါဘူးဆက်ကျွန်တော်တို့ချင်းပြကောင်းတာပါဖြစ်တယ်မိဘကိုယူတည်တော်သူများဖြစ်တယ်မိဘစီမှာကောင်းချင်းမိဘခံပြီးတော့ဒူးထောက်ပြီးတော့လက်တင်ခိုင်းပြီးတော့ဆုတောင်းခိုင်းတဲ့ချင်းလူမျိုးများဖြစ်ကြတယ်ခရိယန်များဖြစ်ကြတယ်ပေါ်ပေါ်သားများဖြစ်ကြတယ်ဒီအရာကိုမမိဘဲနဲ့ပြည်လိုက်ရှောက်လန်းတွားလာပြီးဘုရားရှိခိုးကြည့်ပါစေဟုတ်တယ်လို့မဟုတ်တယ်လို့နဲ့ကျွန်တော်တို့ဟိုလိုဒီလိုနေရတော့ကျွန်တော်တို့လည်းမကြခင်နေကြလာတယ်ဆိုတာမိဘကြီးကျွန်တော်ဒီနေ့နော်နှုတ်ပတ်တော်အားဖြင့်တိုက်တွင်နိုးဆော်ခြင်းနဲ့ဘောလုံးသမားကြီးနဲ့နိုင်တယ်ဆိုတော့ကျွန်တော်အဝါကတ်နဲ့ပြချင်တယ်နော်ခင်ဗျားတို့စီမှာပါရှိတယ်အလီကတ်မရောက်ခင်ခင်ဗျားအဝါကတ်မှာကျိုးတင်ပြင်ဆင်ထားပါကျိုးတင်ပြင်ဆင်ထားပါအဲ့ဒါကျွန်တော်စာဝန်ကြီးလောက်တဲ့စင်ပြီးတယ်တေးမောင်မိသားစုမှာကျွန်တော်မနေ့မှတော့လုပ်ကြတယ်တချို့ဒီညမှာတော့ကျွန်တော်ဆယ်လေးမှာဆက်ပေါ့ပြောခဲ့တယ်ခင်ဗျားဒီတော့အလုပ်ကျူးစားတာပတ်စံတော့တိတ်မလို့မလိုက်ခဲ့လို့ပြောတယ်ဆရာရဲ့ဒီတိုင်းမနေရင်ကျွန်တော်တို့မဖြစ်ဘူးကျွန်တော်မကျွေးနေလဲရှိတယ်ဘာဘာညာညာတယ်ကျွန်တော်နောက်ဆုံးမှဘယ်လိုပြောလဲကျွန်တော်2005မှာလာတော့ခင်ဗျားချီနေတယ်လို့ပဲခုနော်ခု2013မှာကျွန်တော်ပြန်လာတဲ့အချိန်မှာလည်းစစ်စစ်လောက်ကျခင်ဗျားချီနေအတူတူမရှိဘူးကျွန်တော်တကယ်ချင်းဖြစ်လို့နော်ဂျင်းချင်းနေနေပြောခဲ့တယ်လူတွေမရှိဘူးအဲ့ဒါကြောင့်ပိုက်ဆံနောက်တိတ်မလိုက်နဲ့အမှုတော်ဆောင်နိုင်တာတော့ပြပါဝင်ပါလို့ပြောတဲ့အချိန်မှာသူအကြီးအကျယ်ရှင်းစားတယ်ကျွန်တော်တို့လည်းစုလက်တောင်းခဲ့တယ်ဆက်လက်စကတ်ခဲ့တယ်ခမရအမှုတော်ဆောင်မှုရစစ်ခတ်ထားတာပဲအဲ့ဒါကျွန်တော်တို့နိယောင်ရရလို့လုပ်တယ်ဖယားဆောင်တဲ့အချိန်မှာသူပါစာအိမ်တိုင်းနေပြီလို့လုပ်တော့တယ်အတိတ်တော်လို့ချက်အိမ်တိုင်းနေပြီကျွန်တော်တို့ပြောတဲ့အခါမှာအမှတ်မခံဘူးတော့ပြောတယ်ငေါ့ဝင်တော့ဒီတော့ပေါက်လိုက်နေတယ်အဲ့ဒါကြောင့်တော့တဲ့ရောက်တော့နော်အနေအထားတဲ့တော်တော့အနေအထားမှာကျွန်တော်ရက်တည်လိုက်ဘူးရပြဆက်ကောင်းကြည့်ပြပါစေ။သိတဲ့တော့မရှိပါနဲ့လို့ကျွန်တော်လူမျိုးတွေကျွန်တော်ပါချင်တယ်။အားလုံးသဘောကျကြလား။အားလုံးသဘောကျလား။တော့ကြစိတ်ဆူပြီးတော့နောက်ပါလေမကမဲနေရင်လည်းခင်ဗျားသဘောတော့တာပါ။အဲ့ဒါကျွန်တော်စီတနာနဲ့ကျွန်တော်ပြောချင်တယ်။အဲ့ဒါကျွန်တော်အိမ်ထောင်မိသားစုမှာကျွန်တော်တို့ရောက်လာအနည်း30မရှိဘူး။အနည်း30ကျော်ရှိတာကိုဟိုအစီပိုင်းကဘာသာတို့ဓာတ်ရဲ့နောက်ပြီးတော့ရှာမန်စွမ်းနေနောက်ပြီးတော့ဘူမူဘယ်လိုလဲမန်စမှုတို့ရဲ့နောက်ပြီးတော့ထာကိုလူညာတို့ရဲ့အနည်း30ပတ်ဝန်းကျင်ပေါ့တို့မိသားစုကိုလည်းကျွန်တော်ပြန်ကြည့်တဲ့အချိန်မှာကျွန်တော်ပြန်ကြည့်တဲ့အချိန်မှာရှင်းစားစရာအများကြီးရှိတယ်တော့ဘုံမှာလည်းကျွန်တော်တို့ပုံမှန်ကျွန်တော်တို့ဘယ်ရောက်သွားမလဲဆိုလို့ယူရောက်တော့ခင်ဗျားတို့ပြင်ဆင်ထားတယ်ပေါ့နော်အားလုံးအဲ့ဒါကျွန်တော်တို့ချင်းရထားပြီးမတုံးဘူးခရိယန်ရထားပြီးမတုံးဘူး
โอ้นี่น้องเราพระพี่พูดที่เราบางอย่างเลยเราทำเองภาษาไทยเราบูชาอะไรเราสิมาเขาจีเราผ่านเนี่ยดูเยอะดิสิเราจะสาธิตมาเนี่ยเราดีได้แบบนี้เออตอนนี้อยากรู้เนาะตัวเล็กติดตามมาแบบนี้เลยโอ้เราโอ้นี่ดูภาพกันนะต่อมาตัวพี่เราเนาะอเมริกาบ้าแค่เขาชัดว่าชัดพี่เลยมาเราผู้ช่วยมาเราเขาจีพี่เนี่ยสุดเราแต่จีนตัวสิมาเขาจีนไม่รับขานว่าเราต้องพอตาลิพิเดตเลยจ้าเราต้องเนี่ยติดตามดูแต่มาจันทร์สายกันนี่เลยสุดเราอาลูที่พิลาพิเดตเลยจ้าเช่นยูอยากรู้เขาเด็ดเลยจ้าขณะนั้นหมอช่วยกันพาเราเสียนี่เนี่ยยูรู้นะมุกเช่นลูเมียวตามพอลูเมียวอยากต้องยูดอกอายาเลยทุกสันจันทร์สายอายาเราดูน้องชาวลานตัวเราโยจีตุมียพิจารณ์อาเมนอาลูแต่บอกปัจจัยเอออาจารย์เราอาลูเป็นคนที่เราพยายามเสกบุกเขาชีวะใจเราอาลูจะต้องมีความที่มาเดินชูตีอย่างเลยมาจากกันเนี่ยมาพิจารณาเองท้องใจเลยดูเด็กใจยังมาบอกรู้เด็กท้องสารเลยเราจีรังงานนี่ยังไงเราสมัยเรามีวันนี้อีใจเลยจะมีวันเด็กเจนมาบอกเจนเนี่ยมาบอกพี่เลยจะเราตัวมาเจนอาเมนละเตียวพี่เรามีบ้านแค่มาเต็มตาไม่มีเลยอับพับมาเต็มพอเราดีใจเลยเนื้อยูโตเนื้อยูเปียกปีเลยนะบ้าจะเราเมียมาดูเนื้อดิช่วยเพียงเนาะเมียมาดูเนื้อดิยองจีตุเพียงดิวจะเราดีนี้เนี่ยอาเปียจะเราเนี่ยเดลเลท้องสารเราขออย่างละพยายามแค่เพรสบอลพยายามแค่เนี่ยมาอาเปียจะเราตู้จะจีบว่าจีนดูเนื้ออยากกินบุญพยายามเสียของจีบบ้าสิไอ้ลูกนั้นดูเนื้อดิสิมาเล่นทางเดียวพอดีถ้าจะมีบาร์กลมสังกตยาวดาเลยมามีบาร์แต่ยาวดาเลยแค่เล็กมาเชนสุดเลยแม่บนมาตัวเชนสุดเลยรู้เป็นลูกเดียวเลยแต่เราลูกเดียวดีนะเลยเชนสุดเลยแต่เรานิวซีแลนด์กูวีซ่าเช่าปีแม่สุดเลยเชนไล่สุดเลยตัวเป็นลูกเดียวเลยสุดแล้วลูกเดียวก็อันนี้สุดดอลลาร์เศษอุดเทนอะไรเนี่ยหากเดียสิยาเราเชื่อผมเราจะรู้ว่าบางเรื่องเราเนี่ยจะเราต้องรู้เยอะดีสิมาเอเวนกีเรสยามยามยามอะไรเนี่ยจะเราสุดท้ายเลยจะเราอันนี้ดีมันเกิดออกจะเราชี้จูเนียเนี่ยจะเราตาสีเราอย่างมันรู้ไหนรู้เลยนั่นเนี่ยออสีล้อเนี่ยจะเราไทยเนี่ยดีสิกันสีเนี่ยกูปรีแค่มาจะเราเนี่ยบอกว่ากูยัดตีไหนมาบูจะน้องกับดอกอาเนี่ยจะเราเนี่ยบอกว่ากูยัดตีไหนแม่สุดจะเราเนี่ยเนี่ยเป็นเจ้าจะเราอเมริกามูดอสองคอพี่เราตียาหอกให้เด้สุดก้าวสาวจะดูแบบนี้เลยชาติขมาดูเลยชาติขมสุดเนาะแต่เมื่อคริสเตียนเซนทร์มาตลอดนี้นะเราตียาหอกให้ฟลาดูแบบเราดูมาดูเลยวันนี้ดูเลยตัวเล็กดาเบสุริเนี่ยเนาะตัวเล็กดาบมีสิเนี่ยวันนี้สิพี่เรามาจ้างบอกเนาะเดี๋ยวเนี่ยปาตัวให้เลยสิเนาะเพราะยูอยากเลยตรงเลยสิเนาะกูพี่เรายัดตีเลยเนี่ยเราช่วยอากูเสียเอามาแต่พี่เนี่ยทำมาจันสารใครนี่เลยนะเอ้ยพี่อันเสียงซาบุรุษนี่ฮาเลลูยาแต่เราสาวๆสิดีอายากูที่ท่าเลยจะพยายามแค่บุรุษกูชิมวันดูมาเลยมันจะแค่เสียยาวหาบุรุษยาวละเสียจีน่าเมลุยาวละอเมริกันเสียยาวละมังงี้ไว้จะมาเลยกูงี้มาปั๊มกูมาแต่เราดีอายาเนี่ยแต่เราบอกว่ากูมาจัดที่ไหนก็ลูกเนี่ยพี่ไหนกูอยากพยายามเสียเขาจริงดีป่ะสิถูกพยายามกูเล่นก็ร้องปีใจเอาเนาะฮาเลลูยาจะเราเสียดายบุรุษโจรเลยสิเนาะสุดท้ายเรื่องว่านี่เนี่ยนะเสียดายบุรุษโจรเลยสิเนาะเอาสิ่งไหนกันมาตัวเราฉันทำได้บุรีเบ้ดาบิเนเนี่ยมาในงานก็สปอนเซอร์ปีเราดูเนี่ยอุปมาดีมาเสียดีเลยสปอนเซอร์ปีเนี่ยเอ็งไม่ยินบอกกี่บุไม่ได้พิวดีตัดเพี้ยตัดเส้นมากี่บุเนาะเอ็งจะไม่ได้พิวดีเนาะดีเนี่ยมาสิเนาะการปีลูลูกสิกูสิเซนดอนเนี่ยโอ้เนี่ยมาปีกูปุ๊เนี่ยดีลูดีกูพยายามเก็บตัดดาวลูกีสับท้ายเลยฮาเลลูยาชีปีเนี่ยกูขมีอะไรกูเลยอะสปอนลูกเนาะแต่เราในงานกูเรียกว่าสปอนลูกกูอย่างตัดดาวแต่ไปแต่เราวิ่งเรามาแต่เราตีสับเราโยนจีตุเนียเป็นใจฮาเลลูยาเราเนี่ยมาที่วัดแต่ที่เชียงสวยแต่เด็กมาลูกอ้อมสิ่งอย่างเราปีเชียงนี่เลยแต่เราชิงสิ่งเล็กจะพุ่งมาตัวอาเราไอ้ช
ချိန်မှာတော့မြန်မာနိုင်ငံမှာမိဘမဲ့မြတ်တော်၎င်းအခုတော့ဆောင်မြတ်တော်၎င်းဆိုကြတယ်မှာလက်မှတ်တဆောင်လို့30နဲ့ရောင်းတယ်တချို့လူက30မှာပြီးတော့100ပြီးတယ်90ခါပြီးတယ်ပြန်မလဲဆိုတော့အများကြီးတဲ့တို့နိုင်ငံတော်ရဲ့ပတ်ပူကြတော့ကျွန်တော်မြင်တဲ့ချိန်မှာတော့အားရတယ်နော်ကျွန်တော်တို့ပိုက်ဆံလို့ကျွန်တော်တို့လူမျိုးများရဲ့ပိုက်ဆံလည်းမဟုတ်ပါဘူးအော်စီမာစီတော်နော်ချမ်းသာခြင်းကိုကျွန်တော်ယုံကြည်သူတွေကဒီတိုင်းပဲတည်သွားပြီးတော့ကျွန်တော်တို့နိုင်ငံမှာမစိတ်ဆဲရတာဒီအတွက်ကောင်းကြည့်မိပါဖြစ်စေတယ်ဟာလေလုယာအဲ့တော့သူတို့လည်းကောင်းကြည့်ခါစားနေရတာပေါ့နော်ငါတို့အင်္ဂလိပ်ရတယ်လို့ပြောတယ်ဆိုတော့သူတို့ဟာသူတို့ပေါ့နော်ဒါဒီအမေရိကန် system လို့ပါဘူးဒါတော့နော်လူတွေတောင်းရင်လည်းတရားတိုက်တာချူတာလို့မရှိဘူးဒါပေမဲ့ကျမ်းစာနဲ့အဲမှာတော့ပါတယ်ဒီလိုမပြောတော့ဘူးနော်အဲ့ဝဲကြည်မှုရတရားဖြစ်တာအများအားပြောတယ်ဟာလေလုယာဒီအရာတွေကိုမမိကြဆိုနဲ့ဟာလေလုယာအဲ့ဒါကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးများကျွန်တော်တို့မိသားစုတို့ထိပေးရတယ်နိုင်ငံတော်ရဲ့ဖြောင့်မချစ်တရားကိုရှာချရအောင်ဟာလေလုယာဆယ်ဘုတ်တဘုတ်ခင်ဗျားတို့တင်းတော်မှာမှန်ထဲပါဒီဟာနိုင်ငံတော်ကိုရှာဖွေခြင်းဖြစ်တယ်ဒီမှာအမှုတော်ဆောင်ပေါက်စားလေးလောက်ခေါ်ရမှာပေါ့နော်တို့အလူငယ်တွေနော် new generation တွေတက်လာတယ်မဝေဖန်ကြပါနဲ့ခင်ဗျားဒီဘယ်နဲ့တိုင်းရုံလုံးလဲစစ်နာရုံရဲ့အနည်းဆုံးကျွန်တော်ဒီလောက်ဆိုတော့နော်ဟာတော့ဆက်လာချက်ဆက်စစ်လောက်ပြီးကြားပါတယ်ခင်ဗျားတို့ရတယ်တရားပါတရားရတယ်ဆိုပါစို့30ဦးဆက်မှုတမှုဒီဘုရားကျောင်းမှာထည့်ပါအဲ့ဒါကိုဖယားမမိနိုင်ဘူးညာကျွန်တော်တို့ဒီလိုပဲလုပ်ကျွန်တော်တို့ထားစီပြီးဆိုတာကျွန်တော်တင်တာတယ်တော်တော် MBBS အောင်ပြီးတဲ့မှာအကြောင်းပေါ့အဲ့ဒါလည်းရောက်သွားတော့လာပြီးတယ်ရှားတော့ဆက်ဖို့တခုဘယ်လိုလုပ်မလဲဟုတ်တယ်ရှားရရောက်လာတယ်ကျွန်တော်စီမာလည်းမပြီးနဲ့ခင်ဗျာဒီအတင်းတော်မှာပြီးပါသူတို့က Vegas family Charles လို့ခေါ်တယ်နော်ဒီနေရာမှာလည်းပြီးပါနော်အဲ့ဒါပဲမှာလည်းဘယ်လိုရှာမလို့ဘူးနော်ခင်ဗျာဒီမှာဝိညာဉ်အစားစားတဲ့အတွက်ကြောင့်ဒီနေရာကြီးစားပြီးတော့ဒီအတင်းတော်မှာပဲပြီးပါဒါပါလေချမ်းစာတဲ့လည်းကိုက်နေတယ်ခင်ဗျားတို့မိသားစုတဲ့ကောင်းချီးမင်္ဂလာဖြစ်မယ်ဆိုပြီးတဲ့မှာကျွန်တော်စုတောင်းပြီးတဲ့မှာသူ့ရဲ့ဆယ်မှုကိုလက်မခံသူ့အတင်းတော်မှာခင်ဗျာမာရာချတ်အဲ့လိုက်ပါပြီးပြီလေဥပမာခင်ဗျာစိတ်လောက်ဆိုရင်တော့ဒါတော့တမျိုးခင်ဗျာတားတဲ့နော်ခင်ဗျာသမီးနဲ့ခင်ဗျာအမျိုးသမီးနဲ့ဒီနေရာမှာနေပြီးပြီအချီဆက်ပြီးပြီတဲ့ကြောင့်ဟိုပါပဲပြီးပါဆိုပြီးတော့ကျွန်တော်သူ့ဆယ်မှုကိုလုံးဝလက်မခံတော့ဘူးအဲ့ဒါကျမ်းစာရဖြစ်တယ်အဲ့ဒါကျွန်တော်မို့တော်ဆောင်ဒီကိုလုံးဝမဝေဖန်ပါနဲ့ကျွန်တော်ဒီနိုင်ငံကိုရောက်လာတဲ့အချိန်မှာအများအားတာပဲเนาะအာမနာနဲ့အာရပါရချာပြီးတော့ပြောတာပေါ့เนาะကျွန်တော်တို့ပြောရတဲ့လို့တော့အသိရှိမှာဘူးကျွန်တော်လက်တွေ့ practical ကြုံပြီးသားအရာတွေဖြစ်တယ်အဲ့တော့ခမရဓမ္မဆရာကြီးဝေဖန်မယ်ဆိုတော့ခမရအောင်စင်ပါကျမ်းစာကြောင်းတဲ့ပါအမှုတော်ဆောင်တာနိုင်ငံတော်ပြပါဘူးလား praise the Lord ပဲကိုယ်ရဲ့အမှုတော်မဆောင်အမှန်လည်းအမှန်တမ်းဝေဖန်တဲ့အဲ့ဒါကြောင့်နိုင်ငံတော်ကိုဖျက်ဆီးတော့သူမဟုတ်ပါနဲ့အာမင်အာမင်တော်ရှာဒီတော်ရှာဒီမတော်ဒီနဲ့တော့ခင်ဗျားပါလို့ရမယ်အဝါဒီပန်ပူရမယ်အာမင်မတော်ရင်လည်းတော့အောင်ခင်ဗျားလုပ်ရမယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ပါလို့ရမယ်ဆိုတော့ဒီဘိုးရေတော့ဒီမဲမလာလာတဲ့ဟိုတခါကျွန်တော်တို့ရသူတို့ကြောင်းပါလဲလာတယ်ဒီလေနော်အဲဒီကကျွန်တော်တို့နဲ့ရှမ်းတိုင်းနဲ့ပေါက်ချိန်ပါဒီမှာဥပမာတစ်ခုပြောလိုက်တယ်ဘယ်လိုပြောလဲဆိုတော့တစ်ချိန်တုန်းကကျွန်တော်တို့အော်စီနိုင်ငံမှာပါစာတဲ့ကိုတို့ညီးမပြီးတော့မောက်ထုတ်ဖို့ရလုပ်ခဲ့တယ်အဲ့ဒီချိန်မှာကျွန်တော်တို့အဖွဲ့စီတွားပြီးတဲ့နောက်မှာကျွန်တော်တို့ရှာတစ်ချိန်လုံးတရားဟောတာနားထောင်လို့မကောင်းဘူးနော်ဟောပြီးသားတရားတွေဟောနေတယ်အလုပ်ပဲလုပ်နေတယ်ဟာပဲစာပဲရှာနေတယ်ဟာ big picking ပဲသွားတယ်နောက်ပြီးတော့ farm မှာလည်းတစ်ချိန်လုံးနော်ဒီ clinic ဒီလည်းတော့ပဲစာပဲရှာနေကျွန်တော်တို့မချိုက်ဘူးလို့ပြောတယ်အဲ့ဒီချိန်မှာဟောပြီးဆိုတော့တို့ဖွဲ့ရှာတွားပြီးတဲ့နောက်မှာပါလို့လည်းဆိုဒီနေ့ခင်ဗျားတို့ရှာရဲ့တရားဟောတာနောက်ဆုံးပြီးမချတဲ့ကျွန်တော်တို့ဘုရားချမ်းနေရာမှာကျွန်တော်ပြောင်းခိုင်းတယ်နောက်ဆုံးတော့ဆက်တဲ့အနေနဲ့တွားတရားဒီလာကိုဟောမယ်ဆိုတော့အဖွဲ့စီးရီထိုင်ကြတယ်အဲ့ဒီဖွဲ့တဲ့ချိန်မှာတေရုံရှာထားလာပြီးတော့ဒီနေ့ဘုရားသခင်ကနောက်ဆုံးနေတဲ့ကျွန်တော်တရားဟောခွင့်ပြီးတဲ့အတွက်ကျွန်တော်ကြီးဦးတယ်နဲ့ဆိုပြီးတော့အဝါရှာကြတယ်အာမင်ဟာလေလုယာလို့တဲ့ချိန်မှာဒီရှာတဲ့တပည့်ဖြစ်အားရလာတော့အကျက်ကျက်တရားဟောပြီးတဲ့မှာတင်းသူအတင်းသားအားလုံးငုံပြီးတဲ့မှာရှာရဲမပြောင်းပါနဲ့တဲ့နော်အဲ့ဒီချိန်မှာတော့ဘယ်လိုပြောလဲဆိုခင်ဗျားတို့တင်းလို့ရှာဒီတော့တော့နော်တရားဟောကောင်းတာပဲဘာဖြစ်လို့လဲခင်ဗျားမောင်းထုတ်တာလည်းလို့ပြောတယ်ဆိုတော့ရှာရဲအခက်ရှာပါရှာလို့ရှိတဲ့အချိန်မှာတရားဟောကောင်းတယ်မှာ
Jangan pelakon lu apa kau boleh no? Ada cuma saja lu boleh. Oke mana? Kalau di dunia kau nak awal ni biar lu cek jalan. Jangan sampai kerja kalau oke amin. Ada contohnya usia ni kami lu api tanya meru tak kau boleh pasal tiba no? Kalau baru deh sudah cing lu biomyari, nyamar lu biomyari. Terus usia ni kalau api tak kau tu dia kipuya. Biasa kau cik basi. Kalau payah kita kau cipir apa malah tak kamiar tiap jasa kau ni lah, ngobrol bertanya. Payah kita direct kamiar kau cipir piu, indirect ni le payah kita kau cipir. Number 3 betul le, miba wali kau cipir le, miba nak aku YouTube no, kamiar payah kita bicara bini cima, ada jauh ye no, ada si jauh ye pilih nama kau cipir lah kan sabu ye miba nak aku YouTube jasa le masih dah. आज लोग ये मामा बासी है मीबा वाले नबीरो सैया नबीरो वाले तंगार चुनी लगाओ में वाले से लो चलो कौची खानसा नहीं कुछ ना बात मीबा उजुटी चला आमेन कन्यान पर सामसी ये ले एक मोटे खातरी हेलो सुपिरो सगाली बाली क्यों चला उन्दा नो कपट जोड़ने ले कई मिले भैया के गाले दी है लेते हैं हालेलुया ऐसा मुझे नहीं है फेये नहीं है निकालना चला तो कौन सी भी बात फेतरी यारे अमेरिकी भी यारे नेने पापा लोग बाहर हो दिदाई मनी बाने ऐसा चला तो बाहर से लो कौन सी मिला या निराले से लो निरा तो म्यों लग से मी बान पान निराले तेरो सिया निराले ऐसा तो मैं अलग लोग देख चिमा सेंटारी पे खूब ने बे कन्या लोग थाई ने बाकी लाले से लो kalau yang mana yang ada surau yang itu biarnya, Thai itu dah jauh lah di sini. Thai itu dah bama pimbalan boleh. Alam kau tu macam mana? Siapa yang cakap lu salu kau ni? Dua tahun, terus siapa yang sudah apa? Kemiaya kita tu, eka aman piawai lagi. Amin. Di ayat ini kita cakap nale tayau, terbawa tayau. Kalau cakap siapa mama mahu, rupiah yang kami mama mahu bulo, no? Kalau payah kita tori bisi payah kita, no cakap ada beti thana siapa kita cakap, terus siapa ni amat thana tu yang biasa kau jadi basi. Di nama jethari tu ada cuma, no stop surah cici ni jibiro, kalau udah Pui le pui ya, jauh tu jauh tadi jauh saya cuma, ada stop di rupiah le cuma, jatah le ya, kahar le ya dah mana, tapi ni kalian malu cirai, beka macam mahu, boleh sudah terus masih le, naingan dapat di lok fiber mungkin le, tapi ni terus ubi, tapi ni terus kon masih, pertama kon asih le, kasih malu, jadi naik apa le, terus apa authority. Tegur anak naingan doa kantai. Tuli orang berkamiya terus siapa? Tayar ho betul masih ni. Lalu sedang dia macam masih ni. Kaya kita tu apa authority kau cina lah pila yang apa ada. Kaya kita capi. Amin. Kalau kalau siapa dulu yang les dah. Kalau jutia ni terus sudah kaya jauh kalau kriya di yang mafia lah kriya dia lalu meminta dia biasa kau jadi basi. Amin. Haleluya. Halo kedua tujuan lah. Terus dia itu piawai dia nak ni pun macam dia ni sih kata dah. Dan aslinya yoga di yoga kubuyan namanya mafia. No, siapa kau sung yoga lah, betul nasi lah. Nama dia lah umma, no. Kalau dia yang aku cakap berbiasa siapa cakap di Yogi tu di ka, aslinya nama cia payah ke ciuman lagi, payah ke tak ayam dan biasa kau cipi basi. Di belajar mulai cakap dulu nene mana kau song, no. Di dia malah kau tenda lu cakap tabakri lu Tolu boleh lesson lah. Malah pasal yang pisah dulu boleh. Ada fresh orang nak jasa masih ada. Kami ada masuk doa iman, kami ada nihiling ni. Kami ada matura jilena di baru yang le, jitau yang le. Kami ada masuk doa balik sapina saya le. Cuma yang kan ni ada masih tiu beran pikir. Kalau seperti saya ada ketahuan nama lo. Saya jangan iman itu pun berkongsi. Kupiong ini cina kupiro tercaya. Mereka grip dia le, no? Kalau kita jangan sabi sudah, amin.
ดาบีเนี่ยพยาเองก็เอามาเปล่าเลยดาบีเนี่ยท้าวพยากุมมีปาเนี่ยเนาะจะรู้หรอกซาเลยเปล่าเลยท้าวพยากุมีเชนรู้โอ้ยาวมีเราประทานรู้พาดิเซรู้ฉันก็ต้องรู้ดีกันเนาะรู้ดีอะไรสิครับซาตานมันเนี่ยสงสารนักเสียงขันเรายูระเสียตาอยู่เนี่ยสปิริตพิเศษเนี่ยจ้ะทำยานสุดเพลิดทุกใจเอาอารมณ์ของที่เราพยายามชิมกันใจอะไรก็แม้ว่าคนออสเตรเลียในงานเนี่ยพี่อาจารย์นายกอะไรกันมาเวลาเช้าผมมาดีบุญเขาเลยมาเล่นจะด่าจงด่าเราทัศมาเนี่ยมาเราต่อที่เลยทัศมาเนี่ยมาเราอาบุญเราสองที่เป็นทุกข์มันวันเช้าบุญเนาะเสียดีที่จะมาบุญเลยตุเมียมายับเดียมาเสียกุไรตัวพี่เลยนะมาลูดีดีงานเราเนาะคุณเสกเสร็จแล้วสิตัวเราก็ได้อาชีพโรแมนต์ก็ได้ที่ซีนะพี่เราอาศัยบอกฝรั่งเองเราสิเนี่ยที่ตัวนี้อะไรอะไรดูแต่เองเราสิเนี่ยเราเนี่ยเราตุ้งเราไปสิเนี่ยหาสิเนี่ยทันตะวันสิเนี่ยแม้แต่มาตุปีเปลี่ยนว่าสิเนี่ยเนาะไม่ได้เอาเรื่องรู้ว่าตัวเราจะมาดูเรื่องอะไรสิเนาะมาเกี่ยวกับที่ยกใส่ดีมาบ้าเลยเส้นเรื่องเรียนอยู่ส่วนรู้ว่าเนาะรู้เรื่องของส่งจากเราตัวอย่างเนี่ยพวกมันเกี่ยวกับเขาเนี่ยให้เราจะรู้บางเรื่องเช่นเดียวกันในงานเราเนี่ยเขามาเช่นเดียวกันอเมริกันเสียอะไรก็ตอนนี้อยากพิบูอยากพิจารณาเขาจริงดีกว่าสิผู้อินทาสุขุเขาเป็นสัตว์ที่ดีอย่างเราผู้ทำนี่เขาเป็นสัตว์ที่ดีอย่างบ้านเนี่ยที่ดีมาเลยชิ้นยิงจิ้มเลยนะน้องยังมาล้อเลยนะแต่เราพวกยังออซีล้อเลยนะโม่น้องก็ปัดดอเนี่ยจะรู้เทงปีหรอน้องก็ปัดดอเนี่ยจะรู้ตาตมีเนี่ยจะรู้มีตาสุขุตีสับดอยงจีดูมีอะไรที่ไหนก็อยากจะเสกเขาจริงดีกว่าสิน้องจะรู้ชิ้นเดียวดอที่สาสีดอตัวมีอะไรที่ต้องก่อนได้นักจะรู้เนี่ยมาเพียงอะไรมาเลยแต่เลยแต่ว่ายามาเลยสนิทพิเศษใจสาเลยมาเลยน้องตีเช่นมาอัปปะมันเคยขวบมาเนี่ยเนาะช่วยลูกยาเด็กแต่ขาดลุงบอกแปลอยู่ที่ตัวนี้วันที่ไหนมาน้องที่ตาเราแต่เรื่องที่อย่างนี้มาจะเราตัวมีสิ่งจะเราอเมริกุตูแม่เปลี่ยนไหมแต่เรื่องที่เจ้าผู้เชิงมีพยาเก่งกับที่บุญยาจะเราดิมาเฟรซิมมาจะเราเปียวยาเราพยายามเด็กจะทำอะไรจีอยู่หรอกเนี่ยฮาเลลูยาเสียเล่นจีนั่นเด็กขมีอะไรเล่นจีนั่นมาเลยเนาะมาจีนั่นเองเนี่ยจะเรามาจากแค่ปีเปลี่ยนดอกมาออสเตรเลียมาดีจีมันขมีอะไรเราดีจีเราเราหัวดีหัวอะไรตัวอะไรตัวเราเนี่ยเปลี่ยนเช่นเนี่ยเราก็มาเลยสิเนาะแต่เราดีในงานมาดีได้จีมาพยายามอุตตะปีเลยนะมาพยายามมาดีในเราตาตุยาพิบูยาพิอาเสกเขาจีดีว่าสิธรรมะอย่างไรดุริยาสาวจะมาลุกชิงเนี่ยชี้เอาเนาะมาธรรมะอย่างไรการจีนเสกชาวเนาะ Second Chronicle อีลิลูจิท่าเราเนี่ยไอ้มันนั่นเสกชาวเงี้ยที่นินมาจะเราบอกพิจารณาอ๋อจิเมย์จางกูพิจารณาอ๋อจิเมย์จะกูพิจารณาพยายามกูจีนอยู่ดีสาระเนาะพยายามว่าพิจารณาไอ้เรื่องว่าเด็กก็ตู้กูทยาพิจารณาตู้เนี่ยเรื่องอะไรตู้ภาษาจะดูเลยจากพิจากพยาเล็กแค่มาพยาที่ยาตัวออสิเมนจิกตีชัดตัวลีลาพิเรนมาตัวคำจีพิเรนมาดูพิเรนสิละออสิเมนจิกุตลิปีเทียตัวตู้เนี่ยนะตัวตู้ในงานมาคำจีเมงละพิอาเทียอย่างเดียวฮาเลลูยาคำนี้อะไรคำจีเมงละพิอาแต่ยังผู้ยังรู้จีที่มาภาษาลิสิดาเบพิมาทะเลใจบ้าเนาะสุดาวไทยบ้าตั้งแต่ยังเล็กสาวพี่มาตั้งแต่ยังร้องแต่จะช้ำนี่พี่เนี่ยเล็กสาวพี่มาตัวสีมาต้องจีไม่ละต้องบ้าขณียะเตตาอุปยาวเลยนะเองฮาเลลูยาเขาบอกว่าขณียะเล็กที่ลงมาที่เนี่ยอาเมนแล้วจะอ้อสิอาเดลูพิเดเลสเนาะตัวเยสเซียตัวเยภาษาตาเนาะจะใครอยากขึ้นตัวเองมาจะต้องมาตัวตีชาตัวลิลาเดชิมาเนาะพยายามเก่งกุศิฟูดอกาลปันลูอาจารย์ทำอย่างไรเนาะอาเคยกับกูเอาเมียนดองอีเลยตัวเองมาพยายามทำงานได้ดีกันจนเจ้าตัวเองอาจารย์กูทำอย่างไรเอาเมียนเลยฮาเลลูยาชาณวามีอะไรสุดใจเอาพยายามมาไม่ดูดอดูดีเอาลูกมาจับเด็กอาเทดูเต็มปี
高级美个啦，看啥呀？咦，那个土地老婆也是几万家了。那讲啥的嘛，他来了。LG 的那么7 day 的那嘞，我 romantically 的那嘞，我 OC 的老嘞，我亲的老，你妈老嘞，我他妈讲啥的？哈利路亚！当今呢，米基么地道嘞，地呀没。Tahu kepada payah kaya tahu kepada. Hari setiap orang terkuda upaya usul usul. Tahu payah kita. Apa kau kira? Payah semuanya. Alhamdulillah. Alhamdulillah. Yang pasal itu, no, baru yang le. Beri yang pasal sih le. Kau cuma ingin tua khama. No, cuma payah cium le. Apa dosa pasal? Apa yang isilah? Sudah apa? No, siapa di sini? Terus si matua saudara, kami ada tetapu ekan amat yang lain ni. Terus toda tak dapat macine, terus aku nak, no kanan masih le, no stop jita le tahu kantor puri le jalan naik bibi. Kalau jalan payah kita terus toda di sini mata di sini, tu nak apa payah kita? Tahu cimenglah pipai dah pergi. Ceng apa yang pipai dah pergi. Amu dah sahaja sih authority, full authority pihak ini. Akhir anak ini tidak kerja. Kau cimeng belajar juga dok. Dari dia pipu yang biasa kau cimeng basi. Ada jangan kau si mencia kau biarkan. Tapi Wednesday kau nak kuat dok. Tu yang ni gongcong, no? Tu yang conclusion apa kau dah. Tu yang ni gongcong biru nak les dok. Akan saya coba kau si meni gunci dok akar. Buku wajabi. Ajunnya orang luar sedang kupola ini. Jangan lupa siapa yang cuma pelajar orang ciuman. Nenek buat pelajar cuma aku. Kau dulu ni pelajar macam apa pelajar cuma. Jangan masa sana bukan yo tertentu. Nah, tadi kita diuji kita. Kerja becik ni mereka sebelum nanti sekarang ni dulu kita. Kami dah tahu, no? Aduh dia punya buat cuani tapi nak orang mesti mungkin dah ni. Orang yang tu dia orang yang dah semua balik, aku mana tahu balik. Mana tahu balik terjauh, terus jadi rumah balik. Siapa yang jadi balik, tahu macam mana dia nak jalan. Dia rumah ni macam mana sekarang dia jalan. Dia orang jadi tetap pada sini dia orang, terus dia tahu dia macam tu. Ramai jauh lah. Orang yang dengar tu ada di Ukraina bola, piau bola. Orang yang di luar, ada sih puja ada ni macam mana puja lo yang ada sudah tu ada biasa mah. Sih puja puja lo. Dan bila kau asyik lo pun sekat, orang mesti ada hanya lo bobo. Dia lo kalau sih kau dia lo pilih. Kamera dia lo kalau, no. Naik ada buku cuma media sipede, tu perlu cipu. Hari kau tak tahu macam mana, gaya kau nak siapa baru. Di kau tak tahu macam mana pasal ni, di kau tak tahu macam mana cipu yang cari. Mana lu tak tahu sudah paling pawat tidak ada cipu yang ada terus jasa. Cipu yang ada cuma tu yang dah tua apa le? Nona yoga terlalu. Nona yoga terlalu cuma orang mana terus yang thongsak ya. Terus nunai yang ada cuma belum le, terus buka pilih nama, jual apa yang pemate kulit usap pilih nama, titan kaya. Nama semua mesti dia kita buat pilih di pilihan ni nan dok ingat di sini lah pilih nama, nunani yang matua piro yang pilih sudah terlalu pria le. Terlalu dia lu nana balik, terlalu posisi lah balik, macam cip pria ni. Nyamar kriya ni, tahu kriya ni, jangan sahaja kaya kriya ni lah. Nade terbawa bila orang yang dorong jitu yang pipuya, kaya sih kau jitu basi. Haleluya. Dewa kau sebab ni ada mana, lu dah jangan terbawa ayat. Hele badan di dalam sinha mata ya piro, base di sana badan lo, kau lu di mana di dalam. Lu nak kau ayat. Namun cuma dah sudah diulang lesson. Mereka nama, ayat dua siapa zaku yang dah boleh nak, doktor cendol kamjang dah boleh nak, terus diulang lesson dah. Terus si mana, lu ni ada tolong nak,
music နဲ့ဘုရားချီးမွမ်းတဲ့အချိန်မှာတခီးပြီးတို့ရဲ့အကြောင်းတွေပဲတကယ်ချင်းလူငယ်တွေပဲဘုရားချောင်းမှာရောက်လာတယ်သူတို့ကဘယ်လိုပြောလဲဆိုချင်းစကားကြီးကျွန်တော်တို့အင်္ဂလိပ်စကားနဲ့ဘာသာမပြန်ပြီးပါနဲ့ကျွန်တော်တို့ချင်းစကားနားမလည်ပြီးပဲဗမာစကားနားမလည်ခင်ဗျားတို့စီမှာတော့ချီးမွမ်းတဲ့နေရာမှာနေတဲ့ချိန်မှာကျွန်တော်တို့ဝင်မြတ်ကိုပေါ်ပါပြီးတော့ကျွန်တော်တို့ဆွေလန်းတဲ့ပြုံဆွေတယ်လို့အမေရိကန်နိုင်ငံမှာကျွန်တော်တို့ဒီလိုပဲတော့ခံယူတယ်ခုချိန်မှာတဖြည်းဖြည်းတော့ဖရားကြောင့်နော်တဲ့မဲ့လို့မရှိတော့ဘူးအဲ့ဒါကြောင့်ကျွန်တော်တို့ဒီနေရာမျိုးမှာရတယ်တို့တို့ပြည့်ဆိုင်နေကျွန်တော်တို့ရတဲ့အခြေအနေမှာမရှိတော့ဘူးဒါလည်းတရားပဲ praise the Lord ဘာလို့အဲ့ဒါကျွန်တော်တို့ဒီမှာဖရားရှိကိုလေအမေရိကန်ရှိကိုလာတယ်ဒီပြည်ရဲ့တူနေလာပါနော်အဲ့ဒီမှာတူနေတို့ရောက်လာတာပဲကျွန်တော်တို့ချင်းဆိုတာတို့အားရတယ်အတိတ်ကမပြန်ပြီးပါနဲ့အဲ့ဒါနားလေဆရာမလို့ဘူးတဲ့ခင်ဗျားတို့ဒီချင်းဆိုတဲ့ချိန်မှာကျွန်တော်တို့ရဲ့ဝင်ကိုပေါ့ပါသွားတယ်ကျွန်တော်တို့ဘယ်လိုလုပ်လဲစိတ်ပြောဆွေးတယ်လို့ပြောကြတယ်အဲ့ဒါကျွန်တော်တို့ပါလို့လဲဆိုတော့အော်စီမင်းကတူလဲသူ့လုပ်ငန်းကပါလေအဲ့ဒါကြောင့်ကျွန်တော်တို့နော်အမှုတော်ဆောင်တဲ့နေရာမှာနိုင်ငံတော်အတွက်တူတက်လာနိုင်လို့ရအမှုတော်ဆောင်ခါစလူငယ်တွေအားပေးကြရအောင်အာမင်အာမင်အားလုံးအာမင်ထူးနိုင်တာပတ်စံနေတဲ့ခင်ဗျားတို့နော်အာမင်မလုပ်ဘဲနဲ့တွေ့လို့ပါမရက်ဖယ်လာနေခင်ဗျားတို့အလုပ်ဆင်းနေနောက်ပြီးတော့လာတဲ့စံနေမှာခင်ဗျားတို့ရထားတဲ့နောက်ဘက်တော်လာတဲ့ဆယ်ဖို့တခုခင်ဗျားတို့ဖယားကျောင်းမှာထည့်ထားပါဖယားကျောင်းမှာမထည့်ရင်ပါလေမာတိချမ်းစာတဲ့မှာတခုဓမြလို့ပြောထားတယ်နော်အဲ့ဒါကြောင့်ပါလေဘာစလုစန္ဒစင်းဆိုတာခင်ဗျားတို့ကြားမှာစလုစန္ဒဆိုတာတော့ဘယ်လိုပြောလဲဆယ်ဖို့တခုမပြီးတော့ယုံကြည်သူတွေကျွန်တော်အိမ်နာမှာကျွန်တော်တို့အိမ်ပြီးနာမှာကျွန်တော်မနေချင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဖယားပိုက်ဆံခူးရတဲ့လူကကျွန်တော်ပိုက်ဆံနဲ့ခူးပြီးတော့ဓမြကအတိုင်းမှာပဲဆိုပြီးတော့ဆယ်ဖို့တခုမပြီးတော့လူတဲ့အိမ်ကြီးနာမှာကျွန်တော်မနေချင်ဘူးသူတို့ရဲ့ပြီးနာမှာလည်းကျွန်တော်မထိုင်ချင်ဘူးသူတို့လည်းမိတ္တာရမဖွဲ့ချင်ဘူးတဲ့နော်ဓမြပဲဖယားဥစ္စာလည်းခူးရတဲ့လူကကျွန်တော်ဥစ္စာလည်းခူးရမှာပဲဖယားကကြောက်တဲ့လူကကျွန်တော်လည်းကြောက်မှာမဟုတ်ဘူးလို့တော့ပြောထားတယ်ထိုနည်းလည်းကောင်းတယ်ကျွန်တော်တို့ဆယ်ဖို့တခုမှမှထည့်ပါဖယားတရားမှာတီချာနောက်တီချာကျကျွန်တော်တို့အသက်ဆက်ကြရအောင်ကျွန်တော်တို့ရဲ့တက်တာကိုပြောင်းလဲလာလိမ့်မယ်ဟာလေလုယာမယုံကြည်စမ်းကြည့်ပါဒီကိုရင်ခင်ဗျာမတွန်းတက်လာရင်လုံးဝမပြီးနဲ့ဒါတော့ကျွန်တော်ပြပြီးရတယ်အာမခံချက်ပြီးရတယ်နောက်နာရီဒီမှာယူပါဝယ်တဲ့အချိန်မှာတော့အာမခံချက်ပြီးထားတယ်နော်တနေ့အာမခံနေ့အာမခံဆိုတယ်လို့တော့ကျွန်တော်ခွာ2013ခုနှစ်အာမခံပြီးတယ်ဒီဇင်ဘာလအထိခင်ဗျာမတွန်းတက်ရင်ဒီဖရားကိုမကိုကိုရတယ်အာမင်အာမခံချက်ပြီးရတယ်ဘာဖြစ်လို့လဲဆိုကျွန်တော်ရဲ့အာမခံမဟုတ်ပဲလေနှုတ်ကပတ်တော်ရဲ့အာမခံဖြစ်တယ်ကောင်းကင်ဘုရားကိုများကိုဖွင့်ပြီးတဲ့မှာငါကောင်းကြည့်တွင်လောင်ပြီးမယ်မတွင်လောင်ပြီးမယ်ဆိုခင်ဗျားတို့ငါ့ကိုမိဆမ်းပါ test လုပ်လိုက်ပါလာဆမ်းကြည့်ပါအဲ့ဒါကြောင့်စမ်းတတ်ပါစံထားရရတဲ့ပိုက်ဆံမျိုးခင်ဗျားတို့မယုံခင်ဗျားတို့ကိုလည်းဥပမာဒီလားကျွန်တော်ပြီးလို့ရှိမယ်လို့ပြီးလို့ရှိတယ်ခင်ဗျားရဲ့အသက်တာကိုပြောင်းလဲလာမယ်အာမင်မလို့ရင်ဘာဖြစ်တယ်လဲဒီတိုင်းပဲယူရမှာပေါ့ကျွန်တော်ခဏခဏပြောတယ်ကျွန်တော်ပြင်ငယ်ချင်းတွေခင်ဗျားတို့မှုတော်ဆောင်ပဲတစ်ချိန်လုံးဒီလိုမလုပ်ပါနဲ့တော့ဖယားတို့ရဲ့ချိန်ကြီးပါခင်ဗျားတို့2005မှာဒေါ်လာတော့အချိန်များဒီနေ့တိတိအချိန်ကြီးပဲကျွန်တော်ပြောတဲ့အခါမှာတော့ပြန်မပြောတော့ဘူးရှင်းတော့ရှင်းစားပြီးတယ်ခင်ဗျာနော်ပတ်စလာပြီးတော့တော့လည်းကျွန်တော်ဖတ်တယ်ဘာလို့ပြောတာမဟုတ်ဘူးနောက်ကျွန်တော်တို့လည်းဒီဘာဒီတိုင်းတဲ့တောင်းတဲ့ချိန်မှာလည်းပြောနေတယ်အဲ့ဒါကြောင့်ခင်ဗျားတို့ပြန်မပြောပါနဲ့တော့ကျွန်တော်မပြောတော့ပြောကြပါဘုရားဆောင်နေနော်နောက်ကနေအားပြီးကြပါပြောတယ်လို့ခင်ဗျားတို့ကိုယ်လည်းအားပြီးပါအာမင်ပတ်စလာဖြစ်တာအားပြီးပဲလက်တွေ့ကျွန်တော်တို့အလုံးလုံးကြရအောင်ကျွန်တော်တို့အသေးတော့တူးတက်ခိုင်းရအောင်နော်ကျွန်တော်တို့အော်စီနိုင်ငံမှာကျွန်တော်တို့ကာနာပီလို့ကျွန်တော်တို့နော်နော်နဲ့ပြားရီစီစဉ်တဲ့နေရာမှာကျွန်တော်တို့ရောက်စီလာပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘာစားရတယ်တော့ဒီနိုင်ငံမှာကျွန်တော်တို့ကောင်းစားနေတယ်ဆိုကြရဖယားမိတော်မူပြီးတပီးပြီးကြဆက်ပြီးတော့မျက်ရည်တပေါက်ပေါက်ကျလာပြီးတဲ့နောက်မှာလူယုံမှာရောက်လာတဲ့လူကြီးနော်ဘယ်ချိန်မှငါတည်ရမလဲဆိုပြီးတော့ညီရမယ့်လူကြီးဖြစ်နေတယ်ဒီအရာကိုကျွန်တော်တို့ကျမ်းစာထဲမှာမိဘတွေရတယ်တာသမီတွေတွေ့တင်ပြီးပါလို့ကျွန်တော်တို့တွေ့ရတယ်နော်ရောက်စခန်းကြီးတဲ့မှာခါတော့မယ်နော်နောက်ပြီးတော့ရောက်စအာမငယ်နဲ့ဒီလောကပတ်တော်ကိုနော်နိညာမပြတ်ပါလေစင်ချီအောင်ပြီးပါအချမ်းထားရုံနဲ့
เนาะเราดีเนี่ยมาที่บ้านอยู่คอเลยเราอภิเลมาเทียอภิเลมาเทตเองให้มาตูลองเนี่ยเราชิมไปเลยมาวัดมวยท่าเราเองมาเอามวยท่าเลยเนาะภาษาเลยมาต้องไปเลยเนาะมีบ้านบ้าผู้เสียเสียนี่บีเราจะมารู้ยังเลยพยายามมาเด็กใครได้บ้างอาเมนอาสาชาวสุดท้ายเนี่ยมาง่ายผู้ละแค่มาพยายามให้บุญกับอุเทนเสียเลยมีบ้านบ้าเลยจำมาอะไรเนี่ยอารู้เลยเขาที่เราพยายามชิมวันใจเนาะถ้าเราโปรโมทสารจักรสารเดียมาเกี่ยวกับมุกอภิมาปีไหนมุกอาตามาปีไหนมุกอาตาปีไหนดักการเลิกกับปัจจุบันเนาะถ้าฉันจะรู้อาตาปีไหนเป็นอะไรการเลิกกับปัจจุบันเด้สิ่งที่เรารู้ปีอะไรฉันนับวันนี้นี่แหละจะรู้พยากุมมีเบเนนี่ใจเอาฉันอมูรสามีเสียดีจะรู้ตั้มปูใจเอาสิ่งไหนงานมาจะรู้ธรรมะเสียดีอันใหญ่เนาะเตโรเสียดีโปรานายเอาเตโรเสียจีดีเนาะสีลานายเอาจะรู้นวานิปัมปูใจเอาฮาเลลูยารู้สิมาตัวมีเราจะรู้สุขเอาใจเอาเนาะฉันในตัวกระดาษเดียวเราเดินทางอยู่เพียงละเนี่ยเชื่อมาเราเพื่อวันเดียวเลยสิขณะที่ในงานยักษ์เชียร์นำมาติดเส้นทางงานในไปสันตลาดมาสี่ยาเช่ายาคุณยาตัวชีนี่เนี่ยตัวบ้านเราเนาะเนี่ยเราพูดที่วันยาเลยเนี่ยนาทีเนี่ยตัวเนี้ยเองมาตะปันเราเองขณะอนาคตมาทำดูอะไรจำดีอายาดีกูแต่เราเชื่อดีสิมาตัวพี่เราเขาจีไม่ละตัวคำว่าเราเดี๋ยวขณะทุกเดือนเนี่ยจะเราได้ทริปเยอะเลยเลยสิเนาะทุกนี้เราบอกไปตัวว่าทุกเดือนหลักที่เราจะเราอยู่ยักษ์หลักเลยใช่ไหมมาทำมาเราวันต่างเลยเรามีให้สิแค่แต่ช่วงเราได้ดีได้นี่เลยดีได้นี่เลยเราจะคุณอาศัยที่ใส่เชนสุดรู้เราทำนี่เราบ้าบ้าที่มาเราตัวเราได้บ้าบ้าเพียงอะไรไม่สิเราชาวเด็กคนนี้นี่มีเอวสิที่รู้เชื่อเสียเลยแต่ช่วงเราอยากบ้าเลยสิเราตลอดเวลาเรานี่ที่ว่าการมองอะไรดูดีสิเลยเนาะแต่เราดูเลยจะเราเป็นตาดีเนาะที่มาเสียงขาดว่าที่เลยเนาะอะไรมาเราตัวเลยตัวเพียพยายามตัวเราจีอยู่ได้ดูดีเราแต่ไม่ยอมได้ใช่ไหมแต่ตัวเราไม่สิอยู่ตัวกูไปข่าวเอาเนี่ยหาเรื่องรู้เลยจะเราเวลานี้ข่าวอะไรเสร็จปุ๊บมาเลยดีข่าวอะไรเสร็จปุ๊บอยู่ที่ไหนนะบ้าจะเราไม่รู้เลยว่าสิ่งนี้สิมาตัวพี่เดินมาเจอป่าวเราเลยเดินได้จะเราบ้างเลยกูเราตัวเรามองไปพี่เดินได้มาตัวปากกาอะไรเสร็จทุกปีเนี่ยน้องพยาธิแก่กูจีนลิซ่าเราปุยอาทิตย์ตากูที่แก่กูเพียวเลยนะผมว่าฉันไม่ต้องมีแบบน้ำชีดิวมันบอกตัดดิวเนาะดีได้แต่เชนเราปานที่กูเลยกริปกูเลยเนาะจักรตาใส่มาตัวเลยผมมาสิตูนี่เตยมากองเปียเราตัดเลยแต่เชนเราตัวเลยดีเลยกูรู้เนาะชีไรได้เชนมาอาจีกูรู้เกี่ยวตัวเลยรู้ที่นี่เลยแต่น้ำเสียกองเลยဒါပေမဲ့ဖယားကိုကြည်ညိုတဲ့သူဒီခုချိန်မှာမလို့ရဲ့နော်သူ့နာမည်နော်စီပီလို့ခေါ်တယ်သူက MBBS အောင်ပြီးတာသူရောက်လာတဲ့အဲ့ဒီလေးမှာနေတဲ့3လတောင်စီပီကိုသူကငါးမောင်းလာတယ်တချို့လူကခုနှစ်6နှစ်10နှစ်ရှိတယ်ဘာမှမထူးဘူးဒါပါပဲလို့လေနော်ဒီအရာတွေကိုကျွန်တော်တို့ပြန်ကြည့်ရအောင်အဲ့ဒါကြောင့်ယုံကြည်တော်သူဟာပါလဲဆိုကြာစေရမှုရဘုရားခေအခွင့်တော်ရှိဘူးအဲ့ဒါကျွန်တော်တို့ဘာတော့ထဲမှာဘာတွေ့ရတယ်ဆိုတော့နဝတိပဲဆိုရအောင်ငါကိုချီးမြှောက်တော်သူငါချီးမြှောက်မယ်ငါကိုမထီမဲ့နေပြုတော်သူဒီအတေးပြည့်နေမယ်ဒါပဲငါကိုချီးမြှောက်တော်သူငါချီးမြှောက်မယ်ငါကိုမထီမဲ့နေပြုတော်သူဟာအတေးပြည့်နေမယ်ကျွန်တော်များကြီး2009ခုနှစ်တော့လာတယ်လူဒီတိုင်းနဲ့မပြောင်းလဲကြည့်ဘူးဟာဖလန်တီချင်းမှာပါလေအလန်လန်ချွမ်းလာတယ်အဲ့ဒီချင်းပေါ့နော်ဘာမှထူးခြားမှုမရှိဘူးဘာမှထူးခြားမှုဒါပေမဲ့ဖယားတရားနဲ့တွားတဲ့လူတွေကအခုချိန်မှာ engineer တွေရှိတယ်နောက်ပြီးတော့ပါတယ်အများကြီး construction တွေမှာတကယ်ခေါင်းဆောင်ကြီးတွေတည်တဲ့လူရှိပါတယ်ဟိုအဲ့လေးမှာထားရမ်းလို့နော်ပြီးခဲ့တဲ့ပတ်မှာဟက်ပီယာကိုမှာအာရာမှုချင်းကိုခံတယ်သူ့တမီเนาะကျောင်းတက်ခါစားတော့ကျွန်တော်မြန်ပတ်ပါနေတယ်ဆရာရဲ့ပါဘယ်နဲ့ဖြစ်ဖြစ်ကျွန်တော်တို့ဒီခါဆိုင်ပြီးမယ်လာခဲ့ပါအဲ့ဒီမှာကျွန်တော်ကြာခင်ကျောင်းတက်တော့မယ်
အဲ့ဒါကြောင့်ကျွန်တော်စုတောင်းတာကတော့ပါလဲဆိုတော့မျက်နှာဖြူဒီလိုပဲလေကျွန်တော်တို့မြန်မာပါစာတယောက်ရောက်လာပါစီဆိုတော့ကျွန်တော်စုတောင်းတာတလားစီပြီအဲ့တော့မဲဘုရားကြီးဖရာလို့ချတဲ့တရင်ကြားတယ်အဲ့ဒါကြောင့်ကျွန်တော်တို့လူမျိုးချင်းတူလေကျွန်တော်တစ်ခါမှအများမမြင်ဘူးနော်ခင်ဗျာတိတိတော့ကြားထဲမှာနေတဲ့ကျွန်တော်တို့ခင်ဗျာပြန်ကြားရင်သွားစိတ်ရှုံးမလာတော့မဖြစ်ဘူးနော်စိတ်ဆိုးရင်လည်းမတတ်နိုင်တော့ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဘာလို့ရတယ်ဖယားတရားကိုကြည်ညိုတော့တာတည်းများဖြစ်ဖို့ရပြန်ဆက်ကောင်းခြင်းပါစေပြန်ပြီးပြန်ပြရတယ်နောက်တော့ဒီထဲမှာလည်းကျွန်တော်မနေ့ကပြတယ်လို့ပါလဲဆိုတော့တရားကကျွန်တော်ရောက်လာတာလေးတောင်မကြသေးဘူးတဲ့ကျွန်တော်ကောင်းကောင်းစုတောင်းတယ်တဲ့တော့အိမ်ကြီး6တိန်ခွဲလောက်တယ်ခွဲတယ်ကျွန်တော်80တဲ့ပွဲမှာတော့ကျွန်တော်ကိုယ်တိုင်အိမ်ပွဲခန္ဓာကိုကျင်းပပြီးလောက်ချင်းလို့ဝတ်ဒီမာလေးတက်ခဲ့တယ်နော်ချင်းဒီတကုန်းတစ်ခေါင်းချင်းအဲ့ဒါတော့ကျွန်တော်ပြောတယ်ဆိုတော့ဆရာရဲ့2005မှာလာတော့အဲ့ဒီနဲ့ဒီအဲ့ဒီကဒီအော်စတြေးလျပြည်သူတူတဲ့မှုရှိတယ်မှာပြောင်းလဲမှုရှိတယ်လို့ပြောပြီးတယ်ကျွန်တော်တို့လည်းကျွန်တော်အနေနဲ့လည်းတို့ရအမြင်ကိုဘယ်လိုပြန်ပြတယ်ခုပြန်လာတဲ့အချိန်မှာချင်းဒီလည်းများတယ်ချင်းဒီလည်းပေါ်တယ်လို့ပြောတယ်နော်ကျွန်တော်တို့က2005မှာချင်းတကောင်မှမတွေ့ရဘူးခုအိမ်ထဲမှာချင်းဒီပြန်လာနေတယ်နော်ချင်းဒီနဲ့ချင်းဒီအတူတူရောက်လာတယ်တို့ကဘာမှစပွန်တယ်လာတယ်တော့မသိဘူးချင်းလည်းပေါ်တယ်ချင်းလည်းပေါ်တယ်အဲ့ဒီလိုမှာနော်မဲလ်ဘွန်းမှာလည်းကျွန်တော်မမြင်ဘူး2005မှာလုံးဝမမြင်ဘူးအဲ့ဒီဝါပြန်တဲ့ဖြူပြီးအိမ်မှာတဲတယ်ပဒါလို့ကြီးရဲ့နောက်ပြီးတော့ David Fast မှာလို့အိမ်မှာချင်းတကောင်မှမတွေ့ဘူးခုတော့ချင်းရက်တာတွေ့နေပြီနော်အိမ်တိုင်းမှာဒီမှာလည်းရှိနေတာမသိဘူးရှာကုန်ပြီတို့ဘာ passport နဲ့လာလဲမသိတော့ဘူးအိန္ဒိယလားမလေးရှားလားတော့မသိတော့ဘူးနော်အဲ့ဒါကြောင့်ကျွန်တော်ချင်းပြီးတော့များတယ်ဟိုမှာပါတယ်ဖလားလို့စမ်းတော့ခေါ်တယ်နော်မဲ့ခါတော့ဘာလို့ဆရာမပြီးတော့စိုက်နေတယ်တို့စုထောင်းခိုင်းနေတယ်ညီစတဲ့တက်တယ်တကယ်ပြီးတဲ့အခါမှာညီစတဲ့တက်တော့မလာတော့မသိဘူးနော်ဆရာမပြီးတော့ကွာထွန်းလို့လိုက်ပါဆရာလည်းစုထောင်းပြီးတာဆိုတော့ဆိုလိုတာကတော့ပါလဲဆိုတော့ဖယားတရားနဲ့အနေနဲ့ကျွန်တော်တို့အောက်ကြဖို့မရှိဘဲနဲ့အပေါ်ကိုပဲအနေနဲ့ပြရမယ်အာမင်နောက်ဆုံးအနေနဲ့ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး24မှာဒါဝိမင်းကြီးကိုလည်းဖယားကိုပူရောက်ပတ်တာလေဒါဝိဆိုတဲ့လူကတော်တော်အမတန်နော်ထောင်ရောနော်ဘုရင်တပါးလည်းဖြစ်တယ်ဖယားကလည်းကိုယ်တိုင်တဲ့ချင်းဆိုင်နော်အဲ့တို့ခင်ဗျားတို့နိုင်ငံစကားနဲ့ပြောမယ်ဆိုရင် faith to the faith စကားပြောတဲ့ဒါဝိမင်းကြီးလည်းဖြစ်တယ်ဒါပီနဲ့ဘာလို့ပြောတယ်လဲဆိုတော့ဖယားကသူ့နိုင်ငံမှာချိန်ချင်းအမင်္ဂလာရောက်ဖို့ရသူရွေးခိုင်းတယ်နော်သုံးလုံးရသူများစီမှာထွက်ပြေးရတယ်လားဒါမှမဟုတ်ရင်သုံးလအလုံးလုံးsorry သုံးလုံးအစာကောင်းပါချက်ခါရမလားညနေမှာသုံးလအလုံးလုံးခင်ဗျာနော်ရသူများစီမှာကောက်ထွက်ပြေးရမလားသုံးရက်လုံးနော်အနာပြူကိုရောက်လာပြီးတော့လူတွေတည်ရမလားဒီသုံးခုကိုရွေးပါလို့ခင်ဗျာပြောရတယ်အဲဒီအချိန်မှာတော့အနည်းဆုံး3ရက်အနာရောဂါရောက်ပါစီဆိုပြီးတော့ပါရွေးလိုက်တဲ့အချိန်မှာလူတွေဝက်ဆော့ပြီးတော့တစ်ခါတည်းနဲ့လူ9တောင်လောက်ဆုံးသွားတယ်အဲ့ဒီအချိန်မှာသူကဘာလုပ်တယ်လဲဆိုကျွန်တော်ချမ်းစာမဖတ်တော့ဘူးအိမ်မှာပဲပြန်ကြည့်လိုက်ပါနော်အဲ့ဒီအချိန်မှာဒါဝိမင်းကျအာရောနာအစီမှာတော့အာရောနာဆိုတာတို့လေစပဒိုင်တောင်းလိုက်တာဟောစီနဲ့ပြောတယ်ဆိုတော့ McDonald မှာမနေရနော်ပုံပုံလည်းစားလို့ရတယ်ပြားရည်လည်းလို့စားသုံးဆောင်လို့ရတယ်သူကမနေရဖြစ်နေတယ်အဲ့ဒီအချိန်မှာသူကဒါဝိမင်းကျသွားပြီးတဲ့နောက်မှာအာရောနာလေဒီမှာနွားအကောက်တွေကောက်စီတယ်နော်ဆန်စပါတော့ရှိတယ်ဟာမင်းကြီးခင်ဗျာဘာလို့ရမလဲအဲ့ဒါဖယားကိုပူရောမယ်ဟာခင်ဗျားဒါဝိမင်းကြီးပဲနော်အဲ့ဒါကြောင့်ခင်ဗျားဒါဝိဆရာမလို့တော့ဘူးခိုင်ယူလိုက်ပြောတဲ့အချိန်မှာဒီကျမ်းစာထဲမှာဘယ်လိုပြောလဲကျွန်တော်ပိုက်ဆံအကုန်မခံဘဲနဲ့အလကားနဲ့ကျွန်တော်ဖယားမလို့ပြောတာကိုပိုက်ဆံနဲ့ဝေပြီးတဲ့နောက်မှာကိုပိုက်ဆံနဲ့ဖယားကိုတွေ့မယ်ဆိုပြီးတဲ့နောက်မှာသူကနွားပေါင်းပြီးဝေတယ်ကောင်းတဲ့လည်းဒီဝေတယ်နောက်ပြီးတော့ပူရောပတ်တာလို့တဲ့ချိန်မှာဒီပူရောတာကိုဖယားကလက်ခံပြီးတဲ့နောက်မှာသူ့နိုင်ငံမှာကြာရတော့ဒီကံနဲ့ခက်ခဲလို့အကုန်လုံးပါပြုတ်သွားတယ်ဟာလေလုယာသူ့ကိုယ်တိုင်ပူရောခဲ့တယ်
ผู้ป่วยผู้ไม่สามารถแม้งาไปจะเป็นลูกเลี้ยงไปแล้วพยามาผู้ป่วยเราอันนั้นการที่เราพยาผู้ป่วยมาบุกที่เราทำสารยาดองเอาที่ในประเทศนี้งาเวพี่เลี้ยงมางาเป็นสารกงจักรงาพยาผู้ป่วยเนี่ยเราเลี้ยงชิมมาแต่แค่แค่ผู้ป่วยเนี่ยตัวในงานมาบ้าพี่เลยดีเพียงแต่อารมณ์สูงปากเกี่ยวกับเลยอาเรื่องของที่เราพยาชิมมาแล้วอาจารย์จะมาเป็นสิ่งขยันบาเพียงแต่จงแค่เลยบาเพียงแต่จงแค่เลยคำนี้เนาะดาวิดเมจิโร่พยาเกี่ยวกับผู้คนในเราแต่ละมีเนี่ยพี่มันเรียกพยากรณ์จีพีบาซีอาจารย์จะเรามาเจอกันพยาชีพีบาเป็นเมล็ดนะจีมาเราเต็มเราโอ้จะเราเนี่ยยากแน่เราจะเราโยนจีแค่เลยอาเมนนักข่าวอย่างเดียวเลยจีมาเราเต็มเราพยาเกี่ยวกับเมียนไทยเลยอารุณตบตุเย็นเรื่องของพิจารณาเนาะแต่เราเนี่ยเป็นตัวเราดูเดียวดูดูเลยจะเสียเลยผู้ชิงมาเราดูเนี่ยเลยเราพิมพ์กันจะเซ็ตรูทเทมาเราเทมาเราดูเราสุดท้ายเนี่ยจะเป็นผู้เราดีเลยมาจากเก็บขยะเราเปลี่ยนละดีไหมจะเซ็ตเทมาเนี่ยมาเทเราอามาจะมันก็รู้บารู้ว่าตัวเช่นนั้นเนาะหัวมาตั้งไหนเลยอาจารย์ดูดูที่อาจารย์เปลี่ยนยังไงตาสมัยนั้นยังได้ชิมมาตัวเป็นดูเลยเสร็จแล้วเสียเลยจะนอนว่าเปลี่ยนปีละให้คอมเมนต์กันเป็นอย่างนี้สำหรับคนที่ยังไม่ต้องมาที่หูก็ที่แค่มาปีชิมมาอุดาพีเมจะรู้สิ่งเทมาดูขันสานี่เลยดีเสียอาเรามาจากเก็บเปลี่ยนละดิเมจะรู้ยงจีเลยสำหรับรู้ยงจีเช่นนั้นรู้สุขกาวแค่เลยน้องพยาดูเราสิจะน้องพยายามได้เลยที่มาเนี่ยพยาเจ้าจีจะน้องเมียนเมรู้จะน้องเนาะยงจีเลยอาเมนอันนี้ชิมาชามุพิจารณาทองเราชิมาเนาะอาเมนอันนี้ชิมาจะเราพยาเขาไปมาพี่ก็ได้เราตัวพี่เนาะเราแค่ทำเป็นจะหรออายุทุกแก่เนาะเราดีเช่นเดิมถ้าเราถ้านี้ชิมาจะเราแต่ยาเขาเช่นเดิมโอ้แม่เรามาได้ไปแม่คู่ที่เราตรงนั้นที่เป็นมายาที่อยู่เนาะชามุพิสุราเดียวเนาะชิลลุโยตีนลุโยหาตัวชามาภาษาลูกแก่ตัวเดียวสิเนาะก็เราชาเดนิตาเป็นลูกเดียวเลยสิเนาะตัวเนี่ยสงสารสุดท้ายเราบอกเลยหาข้าวเนี่ยจะเราเรียกโมเดลเลยเราปีกันทุกท่านเช่นเดียวกันเลยสิอาเทตันเลยพยาธิยามาเลยสิอาเทตันหาข้าวเดียวเป็นลูกเดียวเลยสิเนาะภาษาเดียวเลยขยันมาลูกพยาเจ้ามาลาดาเลยตัวเทเลโฟนนี่เปลี่ยนทูเลยจะเราพูดอะไรเสพมาเมียนบุลาเมียนเลยขยันเสพเนี่ยยังจีนันไล่บาดีลูกูมาดีบุลมาทาไรเลยเนาะพยาเจ้ามาเจอมาตัวกูเสพเรามันปีไรเนาะอาจจะมูปีเลยมูเย็นเนี่ยพยาชินี่เลยแต่เราต้องอาจจะมามูเย็นเนี่ยพยามาชิพูแต่เราจะดีปงกันเลยอาวุธเราสอนดีปงกันเลยดีเราต้องมาลุ้นจับมาเนี่ยแต่มาไม่สวยแล้วถ้าเราจะรู้ในงานเราเนี่ยแค่มาเช็คยาเสียบีเราเอาเงินเรามีบ้าเราเอาเงินเราตามที่มีพิจารณาผู้อยากพยาเสียก็ดีนาอาเกนอายาวได้กองจีบีวาซีเราขณะเรามาแต่ยังใจเราขณะเรามาแต่ยังที่เราสุดท้ายสักใจเราในงานเราเนี่ยแค่มาเช็คยาตัวซิวสวาสกาบาลุพิโอทานเนี่ยได้แต่เราเนี่ยมีอากูพิจารณามาสุดท้ายพิจารณามาkecil musuhnya juga kecil tepuk sungai supaya nama terbaik logo siapa mungkin yang dah sebenarnya tidak lalu dia siapa yang bukan itu pencari